2012ခုနှစ်ပြည်သူ့အရေးတော်ပုံဟာစစ်အာဏာရှင်စနစ်ကိုမြန်မာမျိုးပေါ်ကအပြီးတိုင်ဖျက်ရှားမယ့်အရေးတော်ပုံကြီးပင်းတယ်တဖြည်းဖြည်းပြည်ပြန်လာပါပြီအခုဆိုလို့ရှိရင်ပြည်သူတွေကျောင်းသားတွေယဟန်တန်ဃာတော်တွေဝန်ထမ်းတွေပါမကပဲနဲ့ပြည်သူရဲတွေဟာစပ်ပွန်ပေါင်ဝင်လာကြပါပြီနောက်ပြီးတက်မတော်ဟာပူပေါင်းပေါင်ဝင်လာကြမှာပါနောက်ပြည်သူတက်မတော်ဆိုတာကဗိုလ်ချုပ်မှုမင်းအွန်လိုင်းကကိုပိုင်တက်မတော်ဖြစ်သူအမိန်ပြီးပြီးတော့စီမံနေလို့ဗိုလ်ချုပ်မှုမင်းအွန်လိုင်းတက်မတော်ဖြစ်နေရပါတကယ်လည်းပြည်သူတက်မတော်ပါဒီပြည်သူရဲတော်ဘုံကြီးဟာတပါတီတစုတစ်ဖွဲ့ရဲ့ရည်သွယ်ပုံမဟုတ်ပါဘူးပြည်သူတွေရဲ့ရည်သွယ်ပုံပါနောက်ပြီးပြည်သူတွေကတက်မတော်ကိုစန့်ကျင်တဲ့ရည်သွယ်ပုံမဟုတ်ပါဘူးပြည်သူတွေကတက်မတော်ကိုကြိုးကန်ချေလင်ရဲ့တက်မတော်ကိုအမိန်ပေးခွင့်ရတာပေါ့အခွင့်ကောင်းယူပြီးရဲသုံးစားလုပ်ပြီးချေလင်ရဲ့အာနာယူဗိုလ်ချုပ်မှုမင်းအောင်လိုင်းကိုစန့်ကျင်တဲ့ရည်တော်ပုံမှာပြည်သူတွေနဲ့ပြည်သူတက်မတော်သသားတဲ့အကြခံဖြစ်လာပါတော့မယ်မြန်မာမျိုးဘဝစစ်အာနာရှင်စနစ်စစ်အာနာယူတဲ့ပုံစံတွေကိုအပြည့်တက်ဖျက်ထုတ်ပြရပါမယ်အပြည့်လဲတက်သွားမှာပါကျွန်တော်တို့ဒါအစိုးရအကောင်ပါဒါကိုအာနာယူတဲ့ဗိုလ်ချုပ်မှုမင်းအောင်လိုင်းစလုပ်ခဲ့တာပါအဲ့ဒီအတွက်ကျွန်တော်မမီဘဝနေအာနာရှင်စနစ်လုံးဝနေကုန်ချွတ်တော်မြင်အာနာယူတော့ထွက်လာစရာအကြောင်းမရှိတော့ဘူးဒီတော့မှလုံးဝနေကုန်ချွတ်သွားပါပြီ2021ခုနှစ်ပြည်သူ့အရေးတော်ပုံမုတ်ချအောင်ရမြည်